အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ထလင်းသူဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆက်သွားမယ်เนาะကျွန်တော်တို့အခုစပြီးကျွန်တော်တို့နည်းနည်းလေးတွားမဲ့ process လေးကိုနည်းနည်း၄ရောက်လေးနည်းနည်းပြန်ချိန်အောင်flow လေးနည်းနည်းပြန်ချိန်အောင်เนาะအခုကျွန်တော်တို့ route တွေတစ်ချက်သွားကြည့်အောင် route တွေမှာဆိုရင် web page မှာတစ်ချက်ကြည့်ကျွန်တော်တို့ဒီဒါကကျွန်တော် login route ပေါ့เนาะဒါပုံမှန်ကျွန်တော်တို့ဒီဒါကကျွန်တော်တို့ရဲ့ home page ပေါ့เนาะဒါပေမဲ့ဒါကနောက်တစ်ခုဒါကတော့ဒီထွက်နေတဲ့ဒီforward slash home ကကျတော့ကျွန်တော်တို့ခုနကလာပဲဒီ opt ဆိုတဲ့ function opt ဆိုတဲ့ဒီ command line ကိုတွက်လိုက်တာတဲ့သူက auto generate လုပ်ပြီးတဲ့ဟာပေါ့နော်ဒါပေမဲ့ကျွန်တော်ဒီကောင်ကိုမသုံးကျွန်တော်ဒီကောင်ကိုမသုံး reader တိုင်းမပြန်ဘူးကျွန်တော်ဒီဟာလေးကိုပဲတွားမှာပြီနော်အဲ့တော့ဒီဟာလေးကိုတွားတဲ့အခါမှာကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့ဒီ process အရာဆိုရင်ကျွန်တော်တို့ဒီwebsite ရဲ့ဒီ website ရဲ့ home page က login ဝင်ပြီးမှဒါဝင်သုံးလို့ရမှာလीเนาะအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တို့ပြင်ရအောင်ဟုတ်ပြီเนาะဒါကauthentication အတွက်ပေါ့เนาะ authentication အတွက်ဒါဖြတ်သွားမယ်ပြီးပြီဆိုကျွန်တော်တို့ website ရဲ့ home page ကိုကျွန်တော်ရေးမယ်လीเนาะlogin ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ website ရဲ့ home page ကိုကျွန်တော်ပို့ချင်တာလीเนาะပို့မယ်ဆိုတော့မပို့ခင်မှာကျွန်တော်အရင်ဆုံးဘာလုပ်မလဲဆိုတော့ကျွန်တော် group လေးဖွဲ့လိုက်မယ်ဘာလို့ဆိုတော့ login ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကအောင်မြင်သွားပြီဆိုရင်ဝင်သုံးလို့ရတဲ့ route တွေရှိတယ်အဲ့ route တွေကိုကျွန်တော် group ဖွဲ့ထားတယ်လीเนาะအဲ့တော့ကျွန်တော်အဲ့လိုမျိုး group ဆိုပြီးကျွန်တော်ဖွဲ့ထားလိုက်တယ်ဒါဆိုရင်ကျွန်တော်တို့ကဒီဟိုဟာကိုဒါ group ဖွဲ့ထား route တွေကို group ဖွဲ့တဲ့ဟာပေါ့နော် group ဆိုပြီးဖွဲ့ထားလို့ရတယ်အဲ့ထဲမှာကျွန်တော်သွားပြီးတော့ route ဆိုပြီးတော့ cat ဒါဆိုရင်ဒါက home page ပေါ့နော် home page ဆိုရင်ကျွန်တော်က page controller CONTR อะไร page controller တွေကကျွန်တော်က home ဆိုပြီးကျွန်တော်ခေါ်လိုက်မယ်လीနော် okay page controller ကတော့ကျွန်တော်မစောက်ရသေးဘူးကျွန်တော်အခုစောက်လိုက်မယ်နော်တော့ကျွန်တော် terminal ကိုဖွင့်လိုက်မယ် PHP artisan make controller ပြီးဆိုကျွန်တော် page controller ဆိုပြီးတော့ကျွန်တော်တိစောက်လိုက်မယ်လीနော် okay အမှသူ error တက်တယ်ပါလဲဆိုတော့ဒီ group က map ပြီး type array ဖြစ်ရမယ်လीနော် array ဖြစ်ရမယ်ဆိုတော့ကျွန်တော်အဲ့ဒါကျွန်တော်ဘယ်လိုရေးလိုက်လို့လဲဆိုကျွန်တော်ရေးတာဟို syntax မှားသွားတယ်ထင်တယ်ကျွန်တော် syntax ရေးတာမှားသွားတယ် route group ဆိုပြီးကျွန်တော်ရှာလိုက်မယ်လीနော်route မှာကျွန်တော်တို့ group ခွဲတဲ့ဟာကျွန်တော်ရေးတာမှားသွားပုံညာဒီလိုမျိုးရေးရမှာokay ကျွန်တော်ဒီမှာဒီကောင်ဘယ်လိုရေးလိုက်လဲကျွန်တော် group ဆိုပြီးတော့ object given function object okay ရှင်းရတခုခုခံပေးလိုက်မယ်ဒီရှင်းမှာကျွန်တော် middleware လေးတခုခုခံလိုက်MIDDN middleware ပဲဘာလို့လဲဆိုတော့ကျွန်တော်ကဒါ login ဝင်ပြီးမှသုံးရမယ့်အရာဖြစ်တဲ့အတွက်ကျွန်တော် Auth ဆိုတဲ့ middleware လေးခံလိုက်မယ် MIDDN middleware ပေါ့နော်အဲ့လိုလေးခံပြီးကျွန်တော်သုံးလိုက်မယ်okay ဒါဆိုရသွားပြီပေါ့နော်တန်းပြီးတော့ဒီ route ရဲ့တန်းပြီးတော့ group လို့ခေါ်တော့လိုက်သူကမသိဘူးဖြစ်နေတယ်เนาะရှင်းရကျွန်တော် middleware လေးတခုထားပေးလိုက်ပြီနော်အဲ့တော့ middleware ကလည်းခံရမှာပဲလीเนาะကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီ home page ကlogin ဝင်ပြီးသားလူတွေပဲသုံးရမှာဖြစ်တဲ့ web ကျွန်တော်က middleware ဒါပဲ default ပါပြီးသား auth ဆိုတဲ့ middleware လေးနဲ့တစ်ခါလေးတန်းခံလိုက်တာပေါ့နော်အဲ့တော့ဒီ home page ကိုခေါ်ရဲဆိုရင်authentication ရင်သုံးဝင်ပြီးမှသုံးလို့ရမယ်သဘောဖြစ်သွားတာပေါ့နော် okay အဲ့ဒါပြီးကျွန်တော်နောက်ထပ် pass အောင်မလဲဆိုတော့controller တွေပါတစ်ချက်သွားစေအောင် controller မှာဆိုရင်အခုကျွန်တော် authentication မှာဆိုရင် register လုပ်ပြီးသွားပြီးခါကြရင်လည်း redirect ပြန်တာရှိတယ်redirect ဆိုပြီးတော့ဒီမဲ့ route service provider တွေက home ကိုသူကခေါ်ထားတယ်เนาะ route service provider ကဖေထဲမှာလဲဆိုတော့app ထဲကprovider တွေက route service provider အဲ့ဒီမှာ home ဆိုပြီးတော့ဒီ constant တွေကိုဒီဘက်ကလမ်းပြန်ခေါ်ခုနကဘက်ကလမ်းပြန်ခေါ်သုံးထားတာပေါ့เนาะအဲ့တော့ကျွန်တော်ကအဲ့ဒါကြီးခေါ်မသုံးတော့ဘူးခေါ်မသုံးတော့ဘဲနဲ့ကျွန်တော်တို့ခုနကredirect ပြန်တဲ့နေရာမှာပဲတန်းပြီးပြင်လိုက်တော့မယ်เนาะ login controller register controller မှာ redirect ပြန်တဲ့ခါကျရင်ဒီကောင်ခေါ်မသုံးတော့ဘူးကျွန်တော်ဘာလို့ပဲတန်းပြလိုက်တော့မယ်ဆိုတော့ကျွန်တော်တို့ redirect ပြန်တင်တာပဲလဲဆိုတော့ home page ကို redirect ပြန်တင်တာဖြစ်တဲ့အတွက်ဒီ forward slash လေးပဲရေးလိုက်မယ်ဒါ forward slash ဆိုကျွန်တော်ကဒါ home page လေးเนาะအတိုင်းပြင်ပေးလိုက်မယ် okay အဲ့ဒါရပြီ login မှာလည်းအတိုင်းပဲ login မှာလည်းသူသုံးထားလိုက်မယ်သူ home ဆိုတဲ့သူကအစကဘယ်ဒါကို redirect ပြန်ထားရလဲဆိုတော့ဒီလိုမျိုး forward slash home ဆိုတဲ့ redirect ပြန်ထားတာအဲ့ဒီ route ကကျွန်တော်တို့ရှိမှမရှိတော့ဘူးလေเนาะကျွန်တော်ကဖြတ်ပလိုက်ပြီကျွန်တော်တို့မှာဒါပဲရှိမှာဒီ forward slash နဲ့ဒါပဲရှိမှာဟုတ်ပြီเนาะအဲ့လို redirect ပြန်မယ်လို့ကျွန်တော်ရေးထားလိုက်မယ် okay အဲ့ဒါဆိုကျွန်တော်အားလုံးပြန်ပေးလိုက်မယ်ပေးလိုက်ပြီးကျွန်တော်အခုရှေ့မှာပြန်သွားပြီးစမ်းကြည့်အောင်เนาะအဲ့ဒီမှာကျွန်တော်တို့ဒီမှာ home ဆိုတဲ့ကောင်မရှိတော့ဘူးเนาะအခုကျွန်တော်ဒီမှာပြန်နှိပ်ကြည့်တဲ့ခါကျရင်ကျွန်တော်ဒါဆိုကျွန်တော် domain နဲ့ခေါ်လိုက်တဲ့ခါကျရင် home page ကိုခေါ်လိုက်တာလေเนาะ home page ကိုခေါ်တဲ့ခါကျရင်အဲ့ဒါလေးတက်နေတဲ့ controller တွေက page controller မှာ home ဆိုတဲ့ method မရှိဘူးဆိုပြီးပြောထားတယ်เนาะအဲ့တော့အဲ့ဒါတွေတက်ပြီဆိုရင်အဲ့ဒါတွေကိုဖတ်တဲ့အလေးထားလေးတစ်ခါလေးကျင့်ယူပါเนาะဘာလို့လဲဆိုတော့အဲ့ဒါမှာအဲ့ဒါတစ်ခုမြင်လိုက်တဲ့ဆိုရင်ဘယ်နေရာကိုပြင်ရမယ်ဆိုတော့တန်းသိပါလေเนาะဒါဆိုရင်ကျွန်တော်တို့ကဒါ page controller တွေက home ဆိုတဲ့ method ကိုမရှိဘဲနဲ့တွားခေါ်ထားတာလေเนาะဘာကြောင့်အဲ့ဒါတက်တာလေကျွန်တော်တို့ route ထဲမှာကျွန်တော်ကြည့်လိုက်
page controller တွေက home ဆိုတဲ့ method ကိုကျွန်တော်တို့ခေါ်ထားတယ်ဒါပေမဲ့ page controller မှာအဲ့ဒါမတည်ဆောက်ရသေးဘူးเนาะအဲ့တော့တွားပြီးတည်ဆောက်ရအောင် page controller ပေါ့เนาะ page controller မှာကျွန်တော်တွားပြီး public function ပြီးပြီးကျွန်တော် home ဆိုတဲ့ method တစ်ခုတည်ဆောက်လိုက်မယ်အဲ့မှာကျွန်တော်တို့ return view ဆိုပြီးကျွန်တော်ပါလဲဆိုတော့ကျွန်တော်တို့မှာ view file ရှိပြီလား home ရဲ့ view file ရှိပြီလားတစ်ချက်တွားကြည့်အောင်ဒီ view ထဲမှာ home ဆိုတဲ့ file လေးရှိရเนาะ okay အဲ့ဒါကျွန်တော် home ဆိုတဲ့ဟာကိုလမ်းပို့လိုက်မယ်ဟုတ်ပြီเนาะ home ဆိုတဲ့ page ကိုလမ်းပို့လိုက်မယ် welcome ဆိုတဲ့ page ကမလိုတော့ဘူးဆိုတော့ကျွန်တော် welcome ဆိုတဲ့ page ကိုဖြတ်လိုက်တော့မယ်เนาะဖြတ်လိုက်တော့မယ် okay home ကိုပဲကျွန်တော်ပို့လိုက်တော့မယ်เนาะ home ဆိုတဲ့ page ကိုပို့လိုက်မယ် okay အဲ့ဆိုကျွန်တော် refresh ပြန်လုပ်ကြည့်ဒီမှာ home page လေးပေါ်လာလိမ့်မယ်ဒါ home page ပဲလीเนาะအဲ့တော့ကျွန်တော် log out ပြန်လုပ်ပြီးတော့ကျွန်တော်ကအခု domain ဆိုပြီးကျွန်တော်ခေါ်ပြကြည့်မယ်အခုဒီမှာ home page ကိုပြန်ခေါ်ကြည့်မယ် home page က login ဝင်မှာကြည့်လို့ရမှာเนาะအခုကျွန်တော်ပြန်ခေါ်ကြည့်မယ်ဝင်လို့မရဘူး login page ကို auto တန်းပြီးတော့ redirect ပြန်သွားပြီเนาะ okay အဲ့ဒါအားလုံးအဆင်ပြေနေပြီပေါ့เนาะ okay အဲ့ဒါကျွန်တော်တို့လိုချင်တဲ့အတိုင်းနဲ့ format ကကျသွားပြီလीเนาะ okay အဲ့ဒါကျွန်တော်အခုဆက်ပြီးတော့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီ login form လေးနဲ့ register form လေးကိုနည်းနည်းလေးပြင်အောင်ပြီးတော့ဒီအပေါ်ကဒီ UI menu bar လေးနဲ့အောက်က UI လေးကိုပြင်အောင်လीเนาะကျွန်တော်ဒီ login form မှာကျွန်တော်ဒီမျိုး login register ရေးလို့ပေါ်နေအောင်ကျွန်တော်မကြိုက်ဘူးဒီအချိန်လေးမှာကျွန်တော် menu bar ကြီးမပြချင်သေးဘူးလीเนาะform လေးပဲပြချင်ဟုတ်ပြီเนาะ okay အဲ့ဒါအရင်ဆုံးသွားပြင်အောင်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ကဒီlayout ထဲမှာကျွန်တော်နောက်ထပ်layout file တစ်ခုခွဲလိုက်မယ်အဲ့ဒါတော့ add_plain.play.php ပေါ့နော်အဲ့ဒါကျွန်တော်ခွဲလိုက်မယ်လीเนาะအကောင်ကကြတော့ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ကဒီခုနကဒီအကဟာကိုပဲကျွန်တော် copy ကူးပြီးပြန်ထည့်လိုက်မယ်เนาะဒီလေးကို copy ကူးပြီးပြန်ထည့်လိုက်မယ်တချို့မလိုတဲ့ဟာတွေပဲကျွန်တော်ဖြုတ်လိုက်မယ်လीเนาะအောက်က terminal ကိုခဏပိတ်ထားမယ်ပိတ်ထားပြီးကျွန်တော်ကအခု add_plain မှာတွားပြီးပြင်အောင်တွားပြင်မယ်ဆိုတော့ဘာလေးပြင်မလဲဆိုတော့ foundation တော့ထပ်ထားလိုက်တော့တိုက်တရားလေးထပ်ထားလိုက်တော့ okay form bootstrap material design ချိန်ထားတာဟုတ်ပြီပြီးပြီဆိုရင်ကျွန်တော်ကဒီမှာ navigation ပေါ့နော် navigation ကိုကျွန်တော်ဖြုတ်လိုက်တော့မယ်ဒီချိန်လေးမှာမလိုဘူးပြီးတော့ကျွန်တော်တို့ကဒီထဲမှာကျွန်တော်ကဒီ main ဆိုတဲ့ဟာကိုကျွန်တော်ဖြုတ်လိုက်တော့မယ်ဟုတ်ပြီနော် main ဆိုတဲ့ဟာကိုဖြုတ်လိုက်မယ်ဒီမှာကျွန်တော် content ပေါ့နော်ဒီမှာ sheet content ဆိုပြီးကျွန်တော်ထပ်ထားလိုက်မယ် JQuery ကတော့ထပ်ထားလိုက်မယ်ဟုတ်ပြီနော် okay ဒါပဲဒီဟာကိုပဲကျွန်တော်ပြန်ပြီးတော့ login register form လေးမှာဒီကောင်ကိုပြန်ပြီးခေါ်သုံးမယ်ဟုတ်ပြီနော် login ကအရင်ကကြတော့ add ဆိုတဲ့ကောင်ကိုလမ်းပြီးတော့ extend လုပ်ထားတာဒီခါကျတော့ကျွန်တော် plain ကိုလုပ်မယ်ပြီးပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ session ဆိုပြီးတော့ဒီခါကျတော့ဗာလေ type တွေကိုကျွန်တော်ကဒါ login ပေါ့နော်အဲ့တော့ add session ကျွန်တော်မထည့်တော့ဘူးဒီကောင်ဒီတိုင်းလေးပဲရေးလိုက်မယ်နော် okay အဲ့ဆိုရသွားပြီအဲ့လိုပဲ register form နဲ့အတိုင်းသွားပြင်အောင် register form ကလည်း add ကိုလှမ်းပြီးတော့ extend မလုပ်တော့ဘူးဒီခါကျတော့ plain ကိုလှမ်းပြီး extend လုပ်မယ်ပြီးရင် session ကိုကျွန်တော်ခေါ်သုံးမယ်session မှာကျွန်တော်ဘာလုပ်မလဲ sorry session ကိုကျွန်တော်ခေါ်သုံးမယ် session မှာကျွန်တော် type တယ်ဆိုပြီးတော့ type တယ်ဒီကောင်ကကြတော့ IEGNSD က register ပေါ့နော် okay ဟုတ်ပြီနော်အဲ့တော့ပြန်ပြီးတော့ refresh တစ်ချက်ပြန်လုပ်ကြည့်ရဆိုရင်ဒီလို navigation bar ပြုတ်သွားပြီနော် navigation bar ကကျွန်တော်layout file နှစ် file ခွဲထားတယ်တစ် file ကကျတော့ navigation ပါတဲ့ကောင်တစ် file ကကျတော့ navigation မပါတဲ့ကောင်ကိုကျွန်တော်ခွဲလိုက်တယ်ပေါ့နော်အဲ့တော့ login register မှာတော့ကျွန်တော် navigation မပြချင်တာဖြစ်တဲ့အတွက် navigation မပါတဲ့ layout file နဲ့ကျွန်တော်တွားချိန်ထားရတယ်နော် okay အဲ့ဆိုကျွန်တော်အခုဘာလုပ်မလဲဆိုတော့ဒီ login form လေးကိုအရင်ဆုံးပြင်အောင်ဟုတ်ပြီနော် login form ပြင်မယ် register တော့ဖယ်လိုက်တော့မယ် okay login form လေးကိုအရင်ပြင်အောင် login form ကအခုလောလောဆယ် container နဲ့သူအုပ်ထားတယ်ပြီးတော့ဒီလိုမျိုးလေးဖြစ်နေတာပေါ့နော် okay ဒီမှာ cap လေးနဲ့လုပ်ထားတယ်ပြီးရင်column empty 8နဲ့သူလုပ်ထားတယ်ပေါ့ဒါပဲ default ဟာပေါ့အဲ့တော့ကျွန်တော်စံနာချခြင်းတယ်ပေါ့နော်စံနာချမြန်ဆိုတော့ကျွန်တော်အရင်ဆုံး add.plain.add ဒီမှာကျွန်တော်ကသွားပြီးတော့ကျွန်တော်တို့ customize ရေးမဲ့ CSS တွေကိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီမှာကျွန်တော် sheet လုပ်လိုက်မယ် sheet လုပ်လိုက်မယ်ပြီးတော့ဗာလဲဆိုတော့ extra CSS ပေါ့နော် extra CSS ရှိမယ်နောက်တစ်ခုအောက်မှာဆိုရင်လည်းဒီမှာဆိုရင်လည်းကျွန်တော် sheet လုပ်ထားလိုက်မယ်ဒီကောင်ကကျတော့ script ပေါ့ script script ပေါ့ဟုတ်ပြီနော်တော့ဒါ custom ရေးမဲ့ဟာတွေပေါ့ custom ရေးမဲ့ CSS တွေဆိုရင်ဒီတိုင်းရေးမယ်ဒီတိုင်းလုပ်ထားမယ်ဒီ custom ရေးမဲ့ JavaScript တွေဆိုဒီနေရာမှာရေးမယ်ဆိုရင်ဒီကောင်ပြန်ပြီးတော့ session နဲ့ပြန်ခေါ်ပြီးတုံးပြီးတော့ရေးမယ်ဒီနော်အဲ့လိုပဲအခုဒီမှာဆိုရင်လည်းအခုကျွန်တော်ရေးဖို့လိုလာပြီရေးဖို့လိုလာပြီဆိုတော့ကျွန်တော် session ဆိုပြီးကျွန်တော်ခေါ်လိုက်မယ်ပြီးကျွန်တော် extra CSS ပေါ့နော် CSS ဆိုရင် style အဖွင့်ပိတ်လို့ရတယ်နော် style style အဖွင့်ပိတ်လို့ရဟုတ်ပြီနော်အဲ့ style အဖွင့်ပိတ်မှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ကိုစံနာချတင်တာဒီ font ကြီးတစ်ခုလုံးကိုကျွန်တော်စံနာချတင်တာဟုတ်ပြီနော်စံနာချတင်တာဖြစ်တဲ့အတွက်ကျွန်တော်အခုဒီကောင်ကိုကျွန်တော်က height ပေးလိုက်မယ်နော်ဒီမှာကျွန်တော် style လိုပဲဒီတိုင်းရေးကြည့်အောင် height ပေးလိုက်မယ် height ကိုကျွန်တော်က
100ရာခိုင်နှုန်း view height ကိုကျွန်တော်ပေးလိုက်မယ် width ကိုလည်း100ရာခိုင်နှုန်းheight ကို100ရာခိုင်နှုန်းပဲပေးကြည့်ရအောင်အခု okay အဲ့လိုမျိုးလေးဖြစ်နေတယ်အဲ့မှာကျွန်တော်သွားပြီးတော့ align content center လို့ထားကြည့်ရအောင် okay ဒါဆိုရပြီเนาะ CSS ကျွန်တော်မရေးတော့ဘူးဒါ Bootstrap ရဲ့ class နဲ့ပဲရေးထားတာ Bootstrap မှာဆိုရင်ကျွန်တော်ဒီမှာ justify content center ဒါကကျတော့ horizontal ဒါ center ချတာပေါ့เนาะဒါကတော့ vertical center ချတာပေါ့เนาะ justify content center ပေါ့ဒီကောင်ကျတော့ align content center ဒါ vertical ချเนาะဒီတစ်ခုလုံးကိုမြင်နေရတဲ့ web ကိုကျွန်တော်က view 100ရာခိုင်နှုန်း view height ပေးထားတာပေါ့เนาะဒီမြင်ရတဲ့ screen height အတိုင်းကျွန်တော်ပေးလိုက်တယ်ဟုတ်ပြီเนาะရသွားပြီဆိုတော့ကျွန်တော်ကဒီကောင်လေးကို login form လေးကိုကျွန်တော်ဒီ column empty 8လို့ပေးထားတာကိုကျွန်တော်သိတဲ့ဘောမချအောင်column empty ကိုကျွန်တော်ဆက်လောက်ပဲပေးကြည့်အောင်ဘာလိုမျိုးဖြစ်သွားလဲ okay ဒီလိုမျိုးလေးကျွန်တော်ပို့ပြီးသဘောကျတယ်เนาะပြီးတော့ login form လေးကိုကျွန်တော်ပြင်မယ်เนาะ login form လေးကိုကျွန်တော်သူ့ဒီမှာ cat header ကြီးသုံးထားတာကိုကျွန်တော်သဘောမကျဘူးကျွန်တော်ဖြုတ်လိုက်မယ်ဒီ cat body မှာပဲကျွန်တော်ကh3d နဲ့ဖြစ်h3 နဲ့လုပ်လိုက်မယ်ကျွန်တော် login ပေါ့เนาะlogin ပြီး paragraph လေးတစ်ခုထည့်လိုက်မယ် paragraph မှာကျတော့ကျွန်တော်က test news သုံးလိုက်မယ်ပြီးဆိုရင်please feed the login form ဟုတ်ပြီအဲ့တော့ကျွန်တော်အတိုင်းလေးရေးလိုက်မယ်ဒီလိုမျိုးလေးဖြစ်သွားမှာပေါ့နော်အဲ့တော့အရင် h3 ကအရင်ကြီးနေလားမသိဘူးကျွန်တော် h5 လောက်တောင်းလိုက်မယ်နော် okay အဲ့လိုမျိုးလေးဖြစ်သွားမယ်ပေါ့နော်ပြီးတော့ကျွန်တော်အောက်ကဒီဒီအောင်သဘောမကျဘူးဆိုတော့ကျွန်တော်အကောင်ပြန်ပြင်လိုက်မယ်နော်ပြန်ပြင်လိုက်မယ်ဆိုတော့ကျွန်တော်ကfound group ဆိုပြီး Bootstrap class ပဲသုံးလိုက်မယ်ပြီး label တစ်ခုထားလိုက်မယ် label က sorry label ပေါ့နော်အဲ့ label မှာကျွန်တော်ဒီကောင်ကကြတော့email ပေါ့နော် email နဲ့ login ဝင်မှာဖြစ်တယ်ပြီး input ပေါ့နော် input ကကြတော့ email အဲ့ဒါကြတော့ဒီအောက်မှာရေးပြီးသား input လေးကိုပဲကျွန်တော် copy ကူးလိုက်မယ်မရေးချင်တော့လို့လေနော်email ဒါလေးအကုန်လုံးကပါတာဒီကောင်လေးအကုန်လုံးထည့်ထားတာမှန်တယ် auto complete off auto focus တွေသူအကုန်ထည့်ထားပြီးသားမှန်တယ်အဲ့ဒါဆိုကျွန်တော်တို့အဆင်ပြေတယ်အောက်ကသူအရင်ကလှုပ်ထားပြီးသားဟာကိုကျွန်တော်ထုတ်လိုက်လို့ရပြီအရင်ကလှုပ်ထားပြီးသားဟာကျွန်တော်ထုတ်လိုက်တော့ဟုတ်ပြီနော်နောက်တစ်ခုက password အတွက်ပေါ့နော် password အတွက်လည်းကျွန်တော်ဒီလိုပဲ copy ကူးလိုက်မယ်ဒီကောင်ကကျတော့ password ဖြစ်သွားတယ် password အတွက်ဆိုရင်ကျွန်တော်တို့ ID ကိုလည်းကျွန်တော် password လို့ရေးလိုက်မယ်နော် type ကလည်း password ပေါ့နော် ID ကကျွန်တော်မသုံးတာဖြစ်တဲ့အတွက် ID ကိုပါတစ်ခါလေးဖြုတ်ထားလိုက်မယ်ဒီမှာလည်း ID email ကိုတစ်ခါလေးဖြုတ်ထားလိုက်မသုံးဘူးပေါ့နော်ဒီနေရာမှာက password ပြီးရင် name fee ရလေ password ဒီကောင်ကလည်း password ပေါ့နော် auto complete ရတယ်ဒီကောင်က auto complete မထားဘူး require ထားလိုက်မယ် auto focus မလိုဘူးပေါ့နော် okay okay အဲ့ဆိုရပြီအဲ့တော့ကျွန်တော်ဒီ password လည်းမလိုတော့ဆိုတော့ password အောက်က fee ကိုဖြုတ်လိုက်တော့မယ်နော်ပြီးပြီဆိုရင်ကျွန်တော်တို့က remember တော့ထားလိုက်မယ် okay အဲ့ဆိုကျွန်တော် UI လေးတစ်ချက်ပြန်ကြည့်မယ်ဆိုဒီလိုမျိုးလေးဖြစ်သွားမှာပေါ့နော် email ရဲ့ password အတိုင်းဖြစ်သွားမှာ okay အဲ့တော့လောလောဆယ်တော့ကျွန်တော်တို့ကဒါ Bootstrap design ပဲဖြစ်နေသေးတယ်နော် Bootstrap design ပဲဖြစ်နေဆိုတော့ကျွန်တော် material design သုံးထားတာဖြစ်တဲ့အတွက် material Bootstrap ရဲ့ design ကိုတွားပြီးတော့ကြည့်အောင်နော် material ရဲ့ကျွန်တော်တို့ form ကိုတစ်ချက်တွားကြည့်အောင် component တွေကဒီ form မှာပေါ့နော် form မှာကျွန်တော်တို့ပြင်အရင်ဆုံး basic XML ကိုအရင်ဆုံးကြည့်အောင် basic XML မှာဆိုရင်ကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်သူကဒီလိုမျိုးလေးဖြစ်သွားမှာနော် Bootstrap 4မှာဒီလိုမျိုး design လေးနော်နှိပ်လိုက်တဲ့ခါကျရင်မျိုးတက်သွားဒီလိုမျိုးလေးဖြစ်မှာလေနော်အဲ့တော့သူရေးတဲ့ပုံစံက class ကဘယ်လိုပေးလဲ material design ဆိုရင်empty form control ပဲပေးတာအပေါ်မှာ form group မှာအပေါ်မှာ empty form လို့တောင်းလိုက်တာเนาะ okay empty form လို့တောင်းတာလေเนาะအဲ့တော့ကျွန်တော်တို့ like သုံးကြည့်အောင်material design လေးပြင်အောင်လို့အဲဒီ form group နေရာမှာ empty form လို့ကျွန်တော်တောင်းလိုက်တော့မယ် empty form လို့ကျွန်တော်တောင်းကြည့်လိုက်မယ်အခုကျွန်တော် refresh ချက်ပြန်လုပ်ကြည့်မယ် material design ဖြစ်လာလို့တော့ဖြစ်ပါတယ်ကျွန်တော်ဒီမှာ material design ဖြစ်တယ်ပေါ့เนาะ okay ရပြီเนาะ okay အဲ့ဆိုကျွန်တော် material design နဲ့ဖြစ်သွားပြီဆိုတော့နောက်တစ်ခုကကျွန်တော်ဒီမှာ remember အလေကိုရောက်နေเนาะအလေကိုရောက်နေတာဆိုတော့ကျွန်တော်သူ့ကို
ဘေးကိုရွှေ့လိုက်မယ်နော်ဘေးကိုရွှေ့မယ်ဆိုတော့သူ့ရဲ့အဓိကဟာကဒီ form chat လေးပေါ့နော်အဲ့ဒါလေးကျွန်တော်ဒီမျိုးဖယ်လိုက်မယ်ပြီးဒီမျိုးထည့်ထားလိုက်မယ်ဒီခု refresh check မှလုပ်ကြည့်မယ်သူဒီမျိုးလေးဖြစ်နေမှာပေါ့နော် okay အဲ့ဒါပြီးဆိုရင် login အောက်က login ခလုတ်ပေါ့နော် login ခလုတ်မှာကျွန်တော်တို့က forget your password ကိုတော့ဘယ်လိုလဲကျွန်တော်မလုပ်သေးဘူး forget your password ကိုခဏဖြုတ်ထားလိုက်နော်ပြီးတော့အောက်ကဒီ login ခလုတ်ပေါ့နော် login ခလုတ်ကိုကျွန်တော်စံနာမထားချင်ဘူးဒီအောက်လေးမှာပဲနည်းနည်းခလုတ်လေးကိုထားခြင်းတယ်နော်အဲ့တော့submit ခလုတ်ဖြစ်တဲ့အတွက်ကျွန်တော်ဒီအောက်မှာကိုယ့်ဘာကိုပဲရေးလိုက်တော့မယ် button ဆိုပြီးကျွန်တော်ရေးလိုက်မယ် button type ကကြတော့ကျွန်တော် submit submit class က pdm ပြီးရင်ကျွန်တော်က primary လို့ရင်ကုန်ပေးထားလိုက်မယ်ပြီးရင်ကျွန်တော် login ပေါ့နော်ပြီးဒါကြီးတစ်ခုလုံးဖြုတ်လိုက်တော့ဟုတ်ပြီနော်ခု refresh check လုပ်ကြည့်အဆင်ပြေတယ်နော် okay အဲ့ဆိုကျွန်တော် login form လေးကအဆင်ပြေနေပြီကျွန်တော်နည်းနည်းလေးဒီကောင်လေးကိုအောက်ကိုကန်ကျင်သေးရနော်ဒီမှာသူက empty form အတွင်းထဲကိုဒါ form ရှိမယ်ဒီဒါ form နော် form ရှိဒီကောင်ဘေးကိုဘာတောင်ဘေးကိုမကတ်တာလဲကျွန်တော် inspect တစ်ချက်ထောက်ကြည့်အောင် inspect တစ်ချက်ထောက်ကြည့်မယ်ဟောဒီသူ့ဟာကဘေးကို margin auto တွေပါထားပြီးသားเนาะဟုတ်တယ် margin နည်းနည်းပါထားပြီးသားသူကဒီလိုမျိုးဖြစ်နေသူ့ရဲ့ auto က margin အလုပ်ကန်ထားတာမလို့ okay အဲ့တော့ကျွန်တော်ကဒီကောင်လေးကိုခလုတ်လေးကိုအောက်လေးနည်းနည်းချခြင်းပြီးရเนาะချခြင်းလဲဆိုတော့ကျွန်တော်ဒီကောင်ကိုဘာလုပ်လိုက်မလဲဆိုတော့ margin တော့ကိုကျွန်တော်က3လောက်ရင်တော့ပေးလိုက်เนาะ3လောက်ပေးပြီးအောက်ကိုချကြည့်လိုက်မကြိုက်သေးကျွန်တော်ဘယ်လောက်ပေးမလိုက်မလဲဆိုကျွန်တော်5လောက်ပေးလိုက်မယ် margin တော့ကို5လောက်ပေးလိုက် okay 5ကြတော့လေ5ကနည်းနည်းတော့များတယ်4လောက်ပဲထားလိုက်တော့ okay 4လောက်ဆိုနည်းနည်းအဆင်ပြေတယ်เนาะ okay အဲ့ဆိုရင်ကျွန်တော်က okay အဲ့ဆိုအဆင်ပြေပါပြီကျွန်တော်တို့ login form လေးကိုဒီတိုင်းပဲထားလိုက်တော့မယ်ကျွန်တော်တို့ရဲ့ဒါ login form ပေါ့เนาะနောက်ထပ် UI ကကျွန်တော်နည်းနည်းပြင်ချင်သေးတယ်ဆိုရင်နောက်တစ်ခါကြာရင်ပြင်မယ်လीเนาะအဲ့တော့ကျွန်တော်ကအရင်ဆုံးဒါဆိုကျွန်တော် login form လေးကျွန်တော်ပြင်ပြီးသွားပြီပြီးပြီဆိုကျွန်တော် register form ကိုကျွန်တော်ဖြုတ်လိုက်တော့မယ်ကျွန်တော်တို့ဒီမှာကျတော့လေ register လုပ်တဲ့ဟာကိုကျွန်တော်ကဖြုတ်ဖို့ရှိတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒါက process အရာဖြုတ်တာလीเนาะအမှန်တကယ်ဟို register မလို့ဖြုတ်တာမဟုတ်ဘူးကျွန်တော်တို့ process မှာက register ကမလို့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒါက company အတွင်းမဲ့သုံးမဲ့application ဖြစ်တဲ့အတွက် register ကကြောင့်သူများတွေလာပြီး register လုပ်တာတွေပါကျွန်တော်တို့မလုပ်ချင်တဲ့အတွက်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဝန်ထမ်းတယောက်လာပြီးဆိုရင်ဝန်ထမ်းတယောက်ရဲ့ information တွေအကုန်လုံးကို admin ရပဲဖြည့်မှာပေါ့နော် admin ဆိုတော့ HR ဖြည့်ပါပေါ့ HR အဲ့ဝန်ထမ်းတယောက်ရဲ့ information တွေအကုန်လုံးဖြည့်ပေးမယ် account ဖွင့်ပေးလိုက်မယ်ပေါ့နော်အဲ့ကြရင်သူဝင်ပြီးစပြီးသုံးလို့ရပြီပေါ့ကျွန်တော်အဲ့လိုမျိုးလုပ်ဖို့စဉ်းစားထားတယ်နော် okay ဟုတ်ပြီအဲ့ဒါအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်